ฮัลโหลโอเคเด้อมีเป็ดตัวละเด้อมีเป็ดตัวละไอ้รอปาวาได้ไปแล้วคันเนาะล่ะတော့မဟုတ်ဗျာเนาะไอ้รอဒီပထမပိုင်းလေးအနေနဲ့ပဲကျွန်တော်အခုရောက်တလောက်ပေါ့ဗျာရောက်တလောက်လေးကိုကျွန်တော်ဖြတ်ထားပါမယ်ဗျာเนาะအဲ့တော့ကျွန်တော်ရောက်တလောက်ဆိုတဲ့ဟာလေးမှာနည်းနည်းလေးကျွန်တော်ခုနကတုန်းကဟိုကျွန်တော်တို့ compare လုပ်နိုင်ဖို့อ่ะတော့ပေါ့เนาะအဲ့တော့1984မှာပေါ့เนาะကျွန်တော်တို့ဆင်ပူရှင်ကနေပြီးတော့ကမ္ဘာဆင်ပူရှင်မင်းကပေါ့နော်အဲ့တော့ကုန်းမောင်ဇက်ရဲ့ဒုတိယမြောက်နေမှာပေါ့နော်ဆိုကြတာကအဲ့တော့ဒုတိယမြောက်လားတတိယမြောက်ဖြစ်မှာမသိဘူးเนาะထားပါတော့အဲ့တော့ဟုတ်တယ်အလောင်းမင်းတရားဟုတ်တယ်ဒုတိယမြောက်ပေါ့နော်အဲ့တော့เนาะဆင်ပူရှင်ကဆင်ပူရှင်ကเนาะအခုလက်ရှိခင်ဗျားတို့တို့ရဲ့ပေါ့နော်ခင်ဗျားတို့တို့ရဲ့ရွှေရကုံဖျားရဲ့လက်ရှိညံတော်ပေါ့နော်လက်ရှိညံတော်328ပေအထိမြင့်အောင်လို့ရအတွက်เนาะအဲဆင်ပူရှင်မင်းက1984ခုနှစ်မှာအဲ့ဒါကိုအဲပြုပြင်မွမ်မန်တိဆောက်ခဲ့တဲ့နှစ်ပေါ့เนาะဆိုကျင်တာကအဲ့ဒါကအမေရိကန်ပြည်ထောင်စုမှာဆိုအဲ့ဒီနှစ်ကပထမအဦးဆုံး Continental Congress ကိုစတင်ပြီးတော့ခေါ်ယူနေပြီတစ်နှစ်ပေါ့เนาะ1985မှာဆိုလို့ရှိရင်ပြည်တွင်းစစ်ကြီးစတင်နေပြီပေါ့เนาะအဲ့တော့ဟာလာ1986မှာဆိုရင်တင်ပေါင်းကြီးမြန်မာဖက်စာတင်မုံကြီးကိုပေါ့နော်အီတလီမှာပုံနှိပ်တယ်ပေါ့နော်ဆိုကျွန်တော်ကအဲ့ဒါကကျွန်တော်တို့ဟာလာဘရင်ကြီးတွေဘာတွေညာတွေအခုဖြစ်ပြနေတယ်ဟိုတနေ့ကမုံလှတို့ဘာလို့ညာတို့ကာဒီနယ်ကြီးတို့ရွာဟာလာညာလောက်ခံရတဲ့ရွာပေါ့နော်ဆိုတော့အဲ့ဒီဟာတွေမှာနော်ဟိုကျွန်တော်တို့ပထမဦးဆုံးခရိယံဖုံးတော်ကြီးဖုံးတော်ကြီးကျွန်တော်တို့ဟိုဘလို့ပြောရအောင်ဖာသာကြောင်းပေါ့ဗျာဟိုဖာသာတွေကိုဟိုတင်ပေးတဲ့အကြောင်းတွေပါတယ်ဖွင့်နိုင်ပြီးတဲ့အခါမှာဟဲ့လားအဲ့ဒီဟွာကနေပြီးတော့ကျွန်တော်တို့ဟိုဟာနဲ့ဘလို့ပြောရအောင်အဆက်အသွယ်ရပြီးတဲ့အခါမှာပေါ့ဗျာအဲ့ဒီဘက်မှာဟိုကျွန်တော်တို့မြန်မာတင်မုန်းကြီးကိုပထမဦးဆုံးပုံနှိပ်တယ်ပေါ့နော်အဲဆိုချင်တာကဟဲ့လား1980ပေါ့နော်1980ကျတော့မှခင်ဗျားတို့မဟာဗန္ဓုလကိုမွေးတာနော်အဲ့တော့နော်အဲ့ဒီနှစ်ဝင်းကျင်လေးတွေကိုကျွန်တော်နည်းနည်းလေးဟွာလုပ်ပြမယ်နော်အဲ့တော့1965တို့69တို့တွေမှာဆိုရင်တရုတ်နဲ့ချနေတဲ့ပွဲတွေရှိတယ်ပေါ့ဗျာတိုက်ပွဲတွေရှိတယ်เนาะပြီးရင်ဟလာအဲ့မှာအဲ့နားလေးမှာရှိတယ်ဗျာအဲ့မှာဟိုဟာဘာတော့ခင်ဗျားတို့လက်ဝဲတုံတရာဟိုလက်ဝဲတုံတရာကိုမဲစာပို့တာတို့ဘာတော့ညာတို့ဟုတ်တယ်เนาะ1963မှာလက်ဝဲတုံတရာမဲစာတောင်ကြီးရတုကိုရေးသားတယ်ဆိုတော့အဲ့နှစ်မှာပို့ခံရနေမှာပေါ့ညာနော်ဆိုချင်တာကနော်အဲ့တော့အဲ့ဒီအမေရိကန်ပြည်ထောင်စုဒီတော်လန်ရေးစစ်ပွဲဆိုတဲ့ကာလဖြစ်ပြတ်မဖြစ်ခင်အချိန်ဟဟလာအဲ့ဒီအချိန်မှာအဲကျွန်တော်တို့ဟဟလာဘော့စတန်ဟဟလာမက်ကေ့စ်ပေါ့နော်မက်ကေ့စ်ဆိုတာကအစုလိုက်ပြုံလိုက်တပ်ဖြတ်ခံရတဲ့ဟာကိုမက်ကေ့စ်လို့ခေါ်တာပေါ့နော်အဲ့တော့ဘော့စတန်လူသက်ပွဲပေါ့နော်အဲ့ဒီဟာတွေတို့ဘာလို့ညာတို့ဖြစ်ပြနေတဲ့အချိန်เนาะဘာညာမှာခင်ဗျားတို့ကရွှေတကုံဖျားအခုရွှေတကုံဖျားအညာအမြင့်ဖြစ်အောင်ဆင်ပူရှင်မင်းကပြုပြင်မွမ်းမံပြီးတော့တည်ဆောက်နေကာလပေါ့เนาะအဲသူတို့ပြည်ရင်းစစ်ပြီးကဏ္ဍနီးကြတော့မှာခင်ဗျားတို့ရဲ့စစ်တူကြီးမဟာဗန္ဓုလလက်ဥဘုံမှန်ပလလန်သိတယ်အောင်เนาะလက်ဥဘုံမှန်တာဟုတ်ရလားမသိဘူးသိတယ်အောင်သူအင်္ဂလိပ်ကိုပြစ်မဲ့အမြောက်သာသူဘာသူဟိုပြစ်ထလိုက်တာမှာအင်္ဂလိပ်စီမရောက်ဖက်နဲ့သူဘာသူကွဲတာလေဖြစ်ကောင်းပြစ်နိုင်တယ်သိတယ်အောင်เนาะဆိုတင်တာကနာရမန်ဒန်တို့ပါလို့ဆိုအကုန်လိန်ထားတဲ့ဟာလေးကြည့်ရမယ်တော့နော်ဆိုကြတာကအဲ့ဒီလိုမျိုးခစ်ပြိုင်အခြေအနေအနေထားတွေရှိတယ်ပေါ့နော်အဲ့တော့ဟာလာအဲ့တော့ကတုတ်တုတ်တိုင်းပြည်မှာဟာလာအဖွဲ့စည်းပုံခြေခံဥပဒေတအုံနဲ့နော်ငါတို့ရဲ့ဟာလာကုန်းမောင်ဇက်ကြီးကတော့ပြင်သွားရခေါင်းမှန်းတောင်မသိခဲ့ဘူးပေါ့နော်ပြောတော့ပြောခဲ့ပါတယ်အလောင်းဖျားကဟာလာအရှိကလာသည်ဖြစ်စေအနောက်ကလာသည်ဖြစ်စေနော်ဟာလာပင်လေဒီကြောင်ဟလာကုတန်ရောင်းဝယ်ရေးနဲ့ဟလာအဲဆောင်ရွက်သူတွေဆိုလို့ရှိရင်ဆောင်ရွက်သူတွေဟလာအဲတိုင်းပြည်ကောင်းကျိုးဆောင်ရွက်တဲ့သူတွေဆိုရင်အရှိကလာသည်ဖြစ်စေအနောက်ကလာသည်ဖြစ်စေငါနိုင်ငံသားအဖြစ်ငါသတ်မှတ်တယ်ငါသားသမီးပင်ဖြစ်လင့်ကစားပေါ့နော်ငါတိုင်းပြည်ကောင်းကျိုးမဆောင်ရွက်ဘူးဆိုရင်ငါနိုင်ငံသားအဖြစ်မသတ်မှတ်တော့ဘာလို့ညာတို့လောင်ဖျားအဲ့လိုပြောခဲ့တာမျိုးတွေတော့ရှိတယ်ပေါ့နော်ဒါပေမဲ့ဟလာအဲအဲ့ဒီ concept အဲ့ဒီလိုအဲ့လိုဟာမျိုးတွေပေါ့နော်ကျွန်တော်တို့အတိုင်းပြည်ရဲ့ roof ကအဲ့ဒီအချိန်အထိ roof ကဘာပဲဖြစ်ဖြစ်ခစ်ပြိုင်ကဘာကြီးနဲ့အဲဟိုခစ်တော့ခစ်နောက်ကြတာပေါ့နော်ဒါပေမဲ့ကတော့ကျွန်တော်တို့တွေကဟလာ
ไอ้หลูမျိုးတော့ဟိုမြင့်မြင့်မာမာတွေးတော့ကြံစီပြီးတော့ဆောင်ရွက်ခဲ့တာမျိုးတွေလည်းရှိခဲ့တဲ့ဟာလေးတွေတော့လည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲဆိုချင်တာကသူတို့ကခစ်မိတယ်ပေါ့နော်ခစ်မိတယ်ဆိုတာကကျွန်တော်တို့အဲ့တော့ပေါ်တူဂီတွေ Dutch တွေ Armenian တွေပေါ့နော်သူတို့တွေရဲ့အကူအညီနဲ့အဲကျွန်တော်တို့ဘာသာတွေပြန်နေစကားပြန်နေဟွာလုတ်တယ်ပြီးတဲ့အခါမှာကျွန်တော်တို့ဟလာကျွန်တော်တို့တန်လျင်ကိုတန်လျင်မှာ Trade Zone အဲ ARE မြေကြောင်းကနေပြီးတဲ့အခါမှာ Common Distribution ပေါ့နော်တရုတ်တို့ဘာလို့ညာတွေဒီ Distribution လုပ်ဖို့ဘာညာကွာအဲ့လိုမျိုးတွေ ਨੇ အဲကျွန်တော်တို့တောင်တမန်ပေါ့နော်မန္လီနာတောင်တမန်ကလည်းအဲပြောမယ်ဆိုလို့ရှိရင်အဲ Local Trade Zone ပေါ့နော်အဲ့လိုဟာမျိုးတွေ ਨੇ ဆောင်ရွက်ခဲ့တဲ့ဟာလေးတွေဟာတွေတော့ရှိတယ်ပေါ့ဗျာဆိုချင်တာကအဲ့ဒီတမိုင်းတွေဘာတွေညာလဲတို့အများပြားလေ့လာကြဖို့တော့လိုမယ်ပေါ့နော်ဒါကဆိုချင်တာကကျွန်တော်ပြောမယ်နော်ဝါရှင်တန်အကြောင်းဟာ ਨੇ ဆက်ဆက်နေတယ်ကျွန်တော်တို့ရဲ့ခစ်ပြိုင်ဟဲ့လားကျွန်တော်တို့တိုင်းပြည်ရဲ့တမိုင်းကြောင်းပေါ့နော်ဒါလေးတွေကိုကျွန်တော်သိရဖို့ဟာလေးတွေအတွက်ကိုကျွန်တော်ပြန်လည်ပြီးတော့ညွှန်ဝေပေးခဲ့တာဖြစ်တယ်အဲ့တော့ဟဲ့လားအိုဆိုကြနာကဗျာအဲနောက်နေ့တွေမှာပဲကျွန်တော်ဒီဟာရဲ့ဟဲ့လားအရှိဟိုလေပေါ့နော်အဲ့ဒါတွေကိုကျွန်တော်ထပ်ပြောပြမယ်အဲ့တော့ရှေ့မှာပြောခဲ့တဲ့အပိုင်း၃ပိုင်းပါတဲ့ဟာကိုတော့ကျွန်တော်တရက်ချင်းလေးတွေကျွန်တော်တင်ပေးသွားမယ်ပေါ့နော်အဲ့တော့ဒါပြီးလို့ရှင်တော့ကျွန်တော်ဟိုဝါရှင်တန် documentary နဲ့ပတ်သက်တဲ့ trailer လေးကိုပဲအရင်ဦးဆုံးကျွန်တော် Telegram ပေါ်မှာတင်ထားတာလေးကိုကျွန်တော်ပြန်ပြီးတော့ညွှန်ဝေပေးထားမယ်ပေါ့နော်ဆိုကြနာကကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်လည်းတက်တော့ရိုက်သွားပြီမီးပြတ်သွားတော့ကျွန်တော် computer laptop က battery အားသိမ့်မခံတော့တဲ့အတွက်နော်ဟိုခဏနေရ power အကျတော့မှာပေါ့ဗျာအဲ့ဒါကြောင့်မလို့ကျွန်တော်ခတ်တုတ်နေပဲဒီဟာကိုပြောပြီးတော့ဒီလောက်မှာပဲကျွန်တော်အဆုံးသတ်လိုက်ပြစီဗျာနော်ခုနကတော့မီးပြတ်သွားတဲ့အတွက်ကျွန်တော်အဲ့လိုမျိုးအဆုံးလေးဘလို့မှတတ်မပေးလိုက်ရပဲနဲ့ကိုလိုကလန်ကြီးနဲ့ဖြစ်သွားတဲ့အတွက်ပေါ့နော်ဆိုတော့နောက်နေ့တွေမှာလည်းစိတ်ပါဝင်စားတဲ့သူတွေပေါ့ဗျာလာရောက်ပြီးတဲ့အခါမှာကြည့်ရှုနိုင်ကြဖို့ပေါ့ဗျာဒါလေးတွေပြောရင်းနဲ့အခုတက်ရိုက်ထုတ်လွှင့်နေမှုလေးကို live ပြောနေတဲ့ဟာလေးကိုကျွန်တော်အဆုံးသတ်ဖွင့်ပြပါတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်